စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းအကြမ်းမဖက်အာဏာဖီဆန်ရေးစီဒီအမ်လှုပ်ရှားမှုမှာကျန်းမာရေးဝန်ထမ်းတွေအများအပြားပါဝင်ခဲ့မှုဟာ၃နှစ်ခွဲကာလရေရောက်လာချိန်မှာတော့ကျန်းမာရေးစနစ်တစ်ခုလုံးပြိုလဲလူမတက်ဖြစ်လာပါတယ်။ပြည်သူ့ဘဏ္ဍာငွေတွေကိုကျန်းမာရေးဆောင်ရှားမှုလုပ်ငန်းတွေထက်စီးရေးဘတ်ဂျက်မှာအစပေါင်းများစွာအသုံးပြုမှုစေယုံစေကန်တွေလေကြောင်းကနေတိုက်ခိုက်ခံရမှုနဲ့နိုင်ငံတကာအဖွဲ့အစည်းတွေရဲ့ကျန်းမာရေးအကူအညီရဆိုင်ခံရမှုတွေဟာမြန်မာနိုင်ငံရဲ့ကျန်းမာရေးဆောင်ရှားမှုစနစ်အပေါ်ကြီးမားတဲ့အကျိုးဆက်တွေဖြစ်ပေါ်ခဲ့ပါတယ်။တနည်းပြောရရင်အနာသိန်းစစ်ကောင်စီလက်ထက်မှာမြန်မာနိုင်ငံရဲ့ကျန်းမာရေးစနစ်တစ်ခုလုံးပြိုလဲလူမတက်ဖြစ်လာပါတယ်။2021ခုနှစ်စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းအကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာနိုင်ငံတော်ကကျန်းမာရေးဝန်ထမ်းတွေအများဆုံးပါဝင်ခဲ့ပါတယ်။ဒီအခါမှာစစ်ကောင်စီဟာ CDM လုပ်တဲ့ကျန်းမာရေးဝန်ထမ်းတွေကိုချိန်ချောက်တာပုံမှန်905ကာကြီးနဲ့တရားစွဲတာဖမ်းဆီးထောင်ချတာတွေလုပ်ပါတယ်။ဒီလိုချိန်ချောက်အကြက်ကင်မှုတွေကြောင့်လုပ်ငန်းဝင်ကိုပြန်လည်ဝင်ရောက်တဲ့သူတချို့ရှိတယ်လို့တချို့ကလည်းလွတ်မြောက်နေမည်ကိုထွက်ပြေးတင်းရှောင်ခဲ့ကြရပါတယ်။တချို့ကလည်းပြည်ရင်းမှပဲလှည့်ပတ်တင်းရှောင်နေခဲ့ကြပါတယ်။ကျန်းမာရေးခန္ဓာ CDM ဝန်ထမ်းတွေနဲ့စုဖွဲ့ထားတဲ့ CDM Medical Network ရဲ့2022ခုနှစ်နှစ်ကုန်စာရင်းတွေအရဆိုရင်ဆရာနာသိမ့်မှုအစောပိုင်းမှာဆရာဝန်သူနာပြုဆေးဝါးကျွမ်းကျင်တဲ့အခြားဆေးဘက်ဆိုင်ရာဆက်ဆက်ဌာနကဝန်ထမ်းတွေအပါအဝင်ကျန်းမာရေးခန္ဓာကနေ CDM မှာပါဝင်လာသူစုပေါင်း6000ဝန်းကျင်ရှိခဲ့ပါတယ်။လက်ရှိမှာတော့ကျန်းမာရေးဝန်ထမ်း4000ခွဲဝန်းကျင်သာဒီလှုပ်ရှားမှုမှာဆက်လက်ပါဝင်နိုင်တော့တယ်လို့ CDM Medical Network က RFA ကိုဖြေဆိုထားပါတယ်။ကျန်းမာရေး CDM လှုပ်ရှားမှုမှာပါဝင်နေသူ9000နီးပါးဟာအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်မှာရှိတဲ့တော်လှန်ရေးအင်အားစုတွေနဲ့အတူကျန်းမာရေးလှုပ်သားတွေအဖြစ်ဆက်လက်လှုပ်ကိုင်နေရလို့ NUG ကဆိုပါတယ်။ဒီထဲမှာအထူးကုဆရာဝန်320၊သူနာပြုဆရာမ960နဲ့အခြေခံကျန်းမာရေးလှုပ်သား1500ကျော်ပါဝင်တယ်လို့သိရပါတယ်။တစ်ဖက်ကလည်းစကောင်စီဟာအနာသိမ့်ပြီး6လထဲမှာ CDM မှာပါဝင်ခဲ့တဲ့ဆရာဝန်600နီးပါးကိုဝန်ထမ်းအဖြစ်ကနေထုတ်ပယ်ခဲ့တဲ့အပြင်စကောင်စီလက်အောက်ခံမြန်မာနိုင်ငံဆေးကောင်စီကလည်းထုတ်ပယ်ခံရတဲ့ဆရာဝန်တွေကိုဆေးကုသခွင့်လိုင်စင်စမလက်မှတ်ကိုတနည်းလှုပ်သိမ်းခဲ့တယ်လို့သိရပါတယ်။ရန်ကုန်မန္တလေးမြို့ကပုဂ္ဂလိကစေယုံတချို့ဆိုရင်လေ CDM ကျန်းမာရေးဝန်ထမ်းတွေကိုခန့်အပ်ထားတဲ့အတွက်ယာယီပိတ်သိမ်းခံကြရပါတယ်။စစ်ကောင်စီအနေနဲ့ကျန်းမာရေးဝန်ထမ်းတွေကိုအခုလိုအညှိုးတကြီးနဲ့ဖိနှိပ်တာတွေကြောင့်ပွေစော်ဦးရှင်ဆိုင်ရာရဲ့တဒနာကအာဏာသိမ်းကာလအစမှဖြစ်ပေါ်လာတဲ့ COVID တတိယလှိုင်းမှာလူအသေးအပြောက်များခဲ့တာပါပဲ။အထူးသဖြင့်လူဦးရေထူထပ်တဲ့ရန်ကုန်မြို့မှာလူအသေးအပြောက်များခဲ့ရပါတယ်။ဇူလိုင်လတွင်မှာ၃ပတ်အတွင်းလူ1000ကျော်သေဆုံးခဲ့တဲ့အတွက်မြန်မာနိုင်ငံမှာကိုဗစ်ကရောဂါကြောင့်သေဆုံးမှုအများဆုံးလာဖြစ်ခဲ့ပါတယ်။ဒီစရင်ဟာစစ်ကောင်စီကျန်းမာရေးဌာနရဲ့တရားဝင်စီရင်ဖြစ်ပြီး2020ကနေမြန်မာနိုင်ငံမှာကိုဗစ်ဗိုင်းရပ်စ်ကူးစက်မှုစတင်ဖြစ်ပွားပြီးတဲ့နောက်သေဆုံးမှုစုစုပေါင်းရင်40ရာခိုင်နှုန်းရှိပါတယ်။ကိုဗစ်ကြောင့်အမှန်တကယ်သေဆုံးသူစီးရင်ဟာဒီထက်မကပိုများနိုင်ပါတယ်။ရန်ကုန်တိုင်းအတွင်းမှာရှိတဲ့တုတ်တန်ကိုကုဟာပုံမှန်အခြေအနေမှာတရက်ကိုရုပ်အလောင်း300ဝန်းကျင်လောက်သာရှိခဲ့ပေမဲ့ဇူလိုင်လထဲမှာရုပ်အလောင်း1000ကျော်အထိရှိခဲ့လို့လွတ်လပ်တဲ့သတင်းဌာနတွေကဖော်ပြခဲ့ကြပါတယ်။ CDM ကျန်းမာရေးဝန်ထမ်းတွေညပြခဲ့တဲ့နောက်အကျိုးဆက်တစ်ခုကကာကွယ်ရေးစေထိုးနိုင်ရေးလုပ်ငန်းအစီအစဉ်တွေပြက်ကွက်ခဲ့ရတဲ့ကိစ္စဖြစ်ပါတယ်။ပုံမှန်အတိုင်းဆိုရင်မြန်မာနိုင်ငံမှာမွေးစားကနေ9နှစ်အောက်အထိကလေးတွေဟာ TV အုံနောက်အမေးရောင်မေးခိုင်ပိုလီယိုဝတ်သက်စုံစို့ကြက်ညာအသက်ရောင်အသက်ဝါဘီစတဲ့ရောဂါတွေအတွက်အသက်ရွယ်လိုက်ကာကွယ်စေထိုးစေတောက်ကြရပါတယ်။ဒါပေမဲ့ကျန်းမာရေးဝန်ထမ်းအင်အားမလုံလောက်မှုစစ်ပွဲ area ကျယ်ပြန့်လာမှုလမ်းပတ်စွတ်ရေးခက်ခဲမှုနဲ့စစ်ကောင်စီတပ်တွေရဲ့တင်းကျပ်တဲ့စေဝါတည်ယူခွင့်ကန့်သတ်ချက်တွေကြောင့်ပြည်ပခအဒီတာတွေမှာကာကွယ်ဆေးမထိုးနိုင်ဖြစ်ကြရပါတယ်။တိုက်ပွဲပြင်းထန်နေတဲ့သခိုင်း၊မကွေ၊ချင်း၊ကယားနဲ့ကရင်ဒီတာတွေကခလေးတငယ်တွေဟာကာကွယ်ဆေးထိုးခွင့်ဆုံးရှုံးနေတယ်လို့ရန်ကုန်မန္တလေးနေပြည်တော်လိုတိုက်ပွဲမရှိတဲ့ဒေသတွေမှာလည်းပုံမှန်ကာကွယ်ဆေးထိုးရဲ့လုပ်ငန်းစဉ်တွေရပ်ဆိုင်နေပါတယ်။ဒီလိုပုံမှန်ကာကွယ်ဆေးထိုးခွင့်မရတဲ့အပြင်ကျန်းမာရေးဆောင်ရှောက်မှုအားနည်းတဲ့အတွက်ဒေသတချို့ကခလေးငယ်အများစုမှာရေယုံဝတ်သက်ခြိုက်တိုးအသေးရောင်အသက်ဝါနဲ့အရှည်ပြားရောဂါတွေခံစားနေကြရတယ်လို့သတင်းတွေကဖော်ပြကြပါတယ်။NUG ကျန်းမာရေးဝန်ကြီးဌာနကတော့စစ်ကောင်စီအာဏာသိမ်းထားတဲ့ကာလမှာမွေးစားကနေ9နှစ်အရွယ်ထိကလေးငယ်3000နီးပါးဟာပုံမှန်ထိုးရမယ့်ကာကွယ်ဆေးတွေထိုးခွင့်မရဘဲဆုံးရှုံးနေရလို့ဆိုထားပါတယ်။
စကောင်စီဟာနိုင်ငံတော်ဝန်မှစစ်ပွဲတွေကျပြန့်လာတဲ့အမျှစစ်ရေးအသုံးစရိတ်တွေကိုတနေ့ထက်တနေ့ပိုတုံးလာတာကလည်းကျန်းမာရေးခန္ဓာအပေါ်ထိခိုက်မှုရှိခဲ့ပါတယ်။တနေ့ထက်တနေ့တိုးပွားလာတဲ့လူဦးရေနဲ့အမိလိုက်နိုင်အောင်ကျန်းမာရေးဆိုင်ရာအခြေခံအဆောက်အုံတွေတိုးချဲ့မှုကျန်းမာရေးဆိုင်ရာအထောက်အကူပြုပစ္စည်းတွေဖြည့်ဆည်းမှုကျန်းမာရေးလူသားအရင်းမြစ်မွေးထုတ်မှုနဲ့ပြည်သူလူထုရဲ့ကျန်းမာရေးစောင့်ရှောက်မှုတွေအပေါ်တက်ရောက်မှုကြီးမားခဲ့ပါတယ်။အာဏာသိမ်းပြီးနောက်ပိုင်း2022ခုနှစ်2023ခုနှစ်ဘဏ္ဍာနှစ်မှာကာကွယ်ရေးအသုံးစရိတ်ကိုကျပ်ငွေ 3,800 ဘီလီယံသုံးစွဲခဲ့ပါတယ်။2023-2024ဘဏ္ဍာနှစ်မှာတော့အရင်နှစ်ကထက်ကျပ်ငွေ 2,000 ဘီလီယံနီးပါးတိုးမြင့်ပြီးကျပ်ငွေ 9,600 ဘီလီယံထိသုံးစွဲခဲ့ပါတယ်။အာဏာသိမ်းပြီးနောက်ပိုင်းအများဆုံးတိုးမြင့်သုံးစွဲခဲ့တာဖြစ်ပါတယ်။2023-2024ဘဏ္ဍာနှစ်ထပ်ဆောင်ဘတ်ဂျက်အထိတရားဝင်ထုတ်ပြန်ခဲ့ပေမဲ့2024-2025ကာကွယ်ရေးဘတ်ဂျက်ကိုတော့စစ်ကောင်စီကမထုတ်ပြန်တော့ပါဘူး။ဒီအခြေအနေဟာများပြားလွန်းတဲ့စီးရီးအသုံးစရိတ်ကိုအများပြည်သူသိအောင်မချပြရဲရအောင်လို့ဆိုရမှာဖြစ်ပါရင်တစ်ဖက်ကလည်းစစ်ကောင်စီရဲ့မကြခဏပြောင်းလဲနေတဲ့နိုင်ငံသားငွေကြေးဆိုင်ရာတင်းကျပ်တဲ့အမိန့်ညွှန်ကြားချက်တွေကြောင့်အရင်အစိုးရတစ်ဖက်ကလိုစေဝါတင်သွင်းခွင့်အလွယ်တကူမရတော့တဲ့အတွက်ဈေးကွက်ထဲမှာစေဝါပြက်လက်မှုတွေဖြစ်ပေါ်လာပါတယ်။ဒါတာရှင်ယောဂရင်းဖြစ်တဲ့နှလုံးသွေးတို့စီးချိုကင်းစားဆေးတွေဈေးကွက်ထဲမရှိရတဲ့အတွက်အရေးသွေးနှိမ့်ကြပြီးဈေးပေါ်တဲ့တရုတ်နိုင်ငံထုတ်စေဝါတွေကိုသာအစာထိုးသုံးစွဲလာကြရပါတယ်။အထူးသဖြင့်နိုင်ငံအနှံ့တိုက်ပွဲဖြစ်ပေါ်ရာဒေသတွေမှာရှိတဲ့မျိုးနဲ့တချို့မှာ ART ဆေးပြက်လက်နေတဲ့အတွက် HIV ပိုးကူးစက်ခံနေရသူအများစုဟာကြီးမားတဲ့ကျန်းမာရေးပဿနာတွေနဲ့ရှင်ဆိုင်နေကြရတယ်လို့သိရပါတယ်။ချင်းနေနေတဲ့ကျမကြီးစနစ်ဟာစကောင်စီအာနာသိန်းကာလာ၃နှစ်ခွဲတဲ့ကိုဝင်ရောက်လာချိန်မှာတော့ပို့ပြီးတည်တာလာပါရင်ဒါကြောင့်ကျမကြီးဝန်တန်းအင်အားမလုံလောက်မှုနဲ့အကြက်အတဲတွေ့နေတဲ့စကောင်စီဟာအင်္ဂလိပ်ဓာရုဗေဒယူပဗေဒအမှတ်ကောင်းတဲ့ဆယ်တန်းအောင်ចောင်းသားတွေကိုစစ်တကတော်တက်ခွင့်ပြုပြီးဆရာဝန်အရေးအတွက်တိုးမြင့်ဖို့အစီအစဉ်လာပါတယ်ဆရာဝန်ဖြစ်ပြီးရင်ဆယ်နှစ်တာတာဝန်ထမ်းဆောင်ရမှာဖြစ်ပြီးနှုတ်ထွက်မယ်ဆိုရင်တော့ရော်ကြီးပေးရမှာဖြစ်ပါတယ်။ဒါပေမဲ့ဆေးပညာအတိုင်းအဝိုင်းကတော့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့ဒီစိတ်ကူးဟာ CDM တွေများပြားခဲ့တဲ့ဆေးလောကကိုအစစ်နှိပ်ဖို့အညှိုးထားလှုပ်ဆောင်လာလို့ဝေဖန်နေကြပါတယ်ဒီလိုနဲ့စေဘဆိုင်ရာလူသားရင်းမြစ်ပြက်လက်မှုနဲ့ရှင်ဆိုင်နေရတဲ့စစ်ကောင်စီဟာ CDM မှာပါဝင်လို့အမိပြက်စင် blacklist တွင်ထားသူတွေကိုစီးရင်ကနေပယ်ဖြတ်ပြီးဖြေလျှော့ပေးမယ်လို့ကြေညာခဲ့တဲ့အထိရုပ်ပြက်စင်ပြက်ဖြစ်လာပါတယ်ခြုံပြောရရင်တော့စကောင်စီအနာသိန်းကာလာ၃နှစ်ခွဲတဲ့ရောက်လာချိန်မှာကျမကြီးစနစ်တစ်ခုလုံးပြိုလဲလူနေနေဖြစ်လာပါတယ်။အထူးသဖြင့်နိုင်ငံတော်မှာရှိတဲ့စစ်ပေးချောင်၃တန်းကျော်တဲ့အကျဉ်းထောင်အသီးသီးမှာရှိနေတဲ့နိုင်ငံရေးအကျဉ်းသားတွေဟာကျမကြီးထောက်ရှောက်မှုကိုလုံးဝနှိပါမရတဲ့သူတွေဖြစ်နေပါတယ်။လက်ရှိဖြစ်ပေါ်နေတဲ့ဝင်ငွေနှေးပါမှုဈေးကုသစရိတ်ကြီးမြင့်မှုဈေးရုံစည်းကမ်းတွားဖို့ငွေကြေးမလုံလောက်မှုနဲ့ဈေးဝါးစရိတ်အစမတန်မြင့်တက်နေမှုတွေကိုခံစားရဆုံးကတော့အခြေခံလူရန်းစားတွေဖြစ်ပါတယ်။ဒါကြောင့်ပြိုလဲလူမတက်ဖြစ်နေတဲ့စကောင်စီရဲ့ကျန်းမာရေးဆောင်ရှားမှုစနစ်ဟာမကြတော့တဲ့ကာလတစ်ခုလုံးမှာပုံပုံလဲသွားနိုင်တဲ့အနေအထားတစ်ရက်စီဥတည်နေပါတယ်။